ကောင်းတဲ့ဝိညာဉ်လားမကောင်းတဲ့ဝိညာဉ်လားမင်းတို့လုံးဝလုံးပေးမှုကျသိနေထားကျသိနေထားကျသိနေတကြီးနဲ့ထားတယ်ကြောက်စရာကောင်းတာလည်းပါတယ်ရှူပေါက်ရှင်တယ်လည်းပါလားတော့မသိဘူးတည်းဝင်စီးရဲ့အဲ့ခန်းလေးကိုကြိုက်တယ်ဟိုအဲ့မှာလည်းသူတို့တို့ပြထားတဲ့ရိုက်ချက်ကလေးဆိုတော့လာတယ်ဗောနော်ဟိုပြီးတော့တချို့ပထမပိုင်းမှာတော့ဟာတာအခန်းလေးဗောဒါလေးတော့သဘောကျတယ်ဟောညနောတော့လေတေးကြတော့ပဲတင်နေခုအရှင်တက်လိုက်ပေါ့ဟေးဒူပစ်စယောအာရုံမနာပစ်စယောဒီမဒီပစ်စယောသူတို့လိုက်တင်ထိုးတဲ့ပုံစံလေးတွေကြတော့အာဟိုတမျိုးပေါ့နော်အဲ့လိုနည်းနည်းမှောင်မှောင်မဲမဲတဲ့မှာမှသူအပြည့်ထိုးတာမဟုတ်ဘူးဆိုတော့ဟိုဒီအခန်းရဲ့ပုံစံဟိုကလည်းနည်းနည်းမွန်းကျက်တဲ့မွန်းကျက်တဲ့ပုံစံမျိုးလို့ခံစားရတယ်ပြီးတော့အဲ့လိုပေါ့ဟိုလှုပ်ရတဲ့ idea တွေကလည်းအဲ့လိုပေါ့ဟိုပင်ပင်မမတ်လှုပ်ရတဲ့ဟာမျိုးတွေအဲ့လေပေါ်မှာပြောက်တာတွေပြစ်ကြတာတွေစသဖြင့်ပေါ့နော်တကယ်လို့တော့ကန်ရိုက်ထားသလိုပဲအဲ့ဒီကရိုက်တဲ့ကာလာတော့လေနေ့တိုင်းတို့ဗာလက်တန်ကြီးလင်းစည်းတွေလေးရစေးထိုးရအောင်ကျွန်တော်တို့ဒီပထမအဲဒီဆောက်ဆင်းစီရဲတွေမှာဇန်ညုံထဲမှာရေးထားတာနဲ့တကယ်ကားဆက်ပြီးတော့ကြည့်ရတာနဲ့တော်တော်ကိုပါပါတယ်ဆိုတော့သူက tricks လေးတွေလည်းပါတော့ကိုယုတ်ကိုပြန်ကြည့်တဲ့စင်းနေပါတယ်ဆိုလို့ချင်းကျွန်တော်ဒီကားကြည့်မှပဲသိချာသဘောပေါက်တော့သူကဒီလိုဆက်ချင်လို့ဆိုတဲ့ဟာမျိုးပေါ့အရန်ဆက်လို့ရှာဖို့ကောင်းပါတယ်ကိုယ့်ကိုကြည့်ပြီးတော့လည်းကြောက်ပါတယ်ကားကမှပါမယ် percentage တွေပေါ့နော်အချိုးစားအတိုင်းလေးသူကအဲရတ်တာလဲစုံအောင်ရိုက်ထားတဲ့သဘောမျိုးလေးပါအဲခုနမျိုးအဲတငယ်ချင်းတွေကြားမှာရှိတဲ့ပျော်စရာလေးလဲပါမယ်နောက်တစ်ခါအဲကြောက်စရာခုနဝင်ပြီးတော့ကြောက်စရာလဲပါမယ်အဲအရန်ကြောက်နေတဲ့ကြားထဲမှာအရန်မွတ်ကျက်နေမှာဆိုတော့တစ်ချက်ကလေးပြန်ဟပြီးတော့သူတို့နှစ်ယောက်ရဲ့ချက်ချင်းတွေချက်ချင်းလို့လဲသူကစိတ်ဖြစ်အောင်တစ်ခါထည့်ပေးတယ်အဒီလိုဟာမျိုးလေးတွေပေါ့သူ percentage နဲ့သူရိုက်ထားတယ်လို့ဟိုတကယ်ကိုဘယ်လိုပြောမလဲ entertainment ဆန်တဲ့ဟာမျိုးကျွန်တော်တော့အဲ့လိုမြင်ပါတယ်ပြောရတယ်တော့ကောင်းတယ်ဟုတ်တယ်မသားဖြစ်တယ်အဲ့တော့